ကောင်းဘုရားတို့ဘုရားလည်းကဘုံမမီးတယ်နိဗ္ဗာန်နဲ့ပတ်သက်လို့လေရောင်ချကြနေရဲနဲ့ပတ်သက်လဲရောင်ချကြတကယ်တော့အဲ့ဒီရောင်ချကြတွေကနေတော့ဟောဒီဥဒ္ဓနဗိမာလူမျိုးအားလုံးဒီကတော့မှာရှိတဲ့လူသားအားလုံးဘာလို့တကယ်ဒီကဘာမှာရှိတဲ့လူသားအားလုံးမကူပဲဘုရားကူပဲနေရကူပဲလေဘုရားမှာကလည်းဘုရားဖျားကူပဲလေခရိယန်လည်းသူ့ရဲ့ဘောကူပဲလေအစ္စလာမ်လည်းသူ့ရဲ့အလာကူပဲလေဟိန္ဒူလည်းသူ့ရဲ့ဟင်ဒီဒီမာကြီးပဲသူကသူကိုကိုယ်လေတတ်တော်အနန္တမှာကိုယ်ပဲဆရာမရှိလားရှိလားရှိပါတယ်ဒီအဲ့ဒါလေးအာလုံးသူတို့ဘက်ကပြန်ကြည့်တော့သူတို့ဘက်ကဖန်ဆင်းရှင်မရှိလားရှိလားရှိပါတယ်ဗျာဦးဇင်းဒီအင်တာနက်ဖေ့စ်ဘွတ်တွေမှာအောင်းငင်လာတဲ့နာမည်ကြီးတယ်ဦးဇင်းတို့တွေ့ဆုံတယ်ဆိုတာအကြောင်းမဲ့မဟုတ်ပါဦးဇင်းရင်းနေတာနှလုံးသားတွေကသူတို့သိစေချင်လို့ပါဗါတယ်လို့သူတို့သိစေချင်တာတရားနဲ့သိစေချင်ဦးဇင်းတိရတရားနဲ့ဆွေးနွေးတော့ဆရာတော်ဘုရားမင်းအားလို့ဆောင်းလည်းမတတ်ပါဘူး။ပြီလည်းမတတ်ပါဘူး။အယုတ်ဖတ်လည်းမရပါဘူး။ဒါဦးဇင်းတိရကပြောရင်ပြောရင်နဲ့သူတို့လာလို့ဦးဇင်းကညံ့လာတော့တွေ့ရတော့အခြားသောဘာသာဝင်များဦးဇင်းနဲ့တွေ့ဖို့တော့လက်မခံတော့ဘူး။ကဲထားတော့ဟောဒီလူသားတွေဟာဖန်ဆင်းရှင်တကယ်ရှိခဲ့ရင်အလာပဲပြောပြောကောပဲပြောပြောပြန်မာပဲပြောပြောအဲ့ဒုက္ခလို့ဟာဖန်ဆင်းရှင်။ဒါပြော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 အလာပဲပြောပြောဘောပဲပြောပြောပြမာကြီးပဲပြောပြောပြန်တော့အလာပဲပြောပြောဘောပဲပြောပြောပြမာကြီးပဲပြောပြောအားလုံးဟာဆင်းရဲပြောဆင်းရဲပြောဆောက်ဘုံပြောဆင်းရဲပြောဖန်ဆင်းရှင်ဘုရားတို့သူတော်ကောင်းကြီးဟာတကယ်ဖန်ဆင်းခဲ့ရမယ်ဆိုရင်လောကကြီးဖန်ဆင်းခဲ့တဲ့လုံငယ်တပေါင်း6000နဲ့အဲအခုဆိုရင်6000နဲ့ဆက်ဘုခုနဲ့တော့နောက်ဆန်းကတော့ဒီတော့လေးရဖြစ်ခဲ့တော့6000ခုနဲ့တော့ကဘာကြီးကိုဖန်ဆင်းခဲ့တယ်ဒုသူတော်ကောင်းကြီးကဖန်ဆင်းကနေမဟုတ်တာဟုတ်လားတကယ်သာဖန်ဆင်းခဲ့ရင်လေမဟုတ်တာဟုတ်လားဟုတ်ပါတယ်ဘာလဲကြောင့်ရှိပါဘူးအဲ့လိုဖန်ဆင်းတဲ့အရှင်ကကဲတော့လေသူလိုက်ဘောမကဲလဲခံဘောဘယ်လိုလဲရှင်းရှင်းလေးအဲ့ဒီဖန်ဆင်းရှင်ကိုရှာနေတာဦးဇင်းအပြစ်မပြောလို့ဘောဦးဇင်းကိုလည်းလာခဲ့မယ်ဆိုရင်ဦးဇင်းအကယ်မခံနိုင်ဘူးလားခံနိုင်ပါဘူးခံနိုင်ပါဘူးယုံခုယုံမှမယ်အဲ့ဒီဖန်ဆင်းခဲ့တယ်လို့ပြောရင်ယုံမှဆိုရင်ယုံမှမယ်ကဲဘယ်လိုရှိတယ်ဘယ်လိုသိတယ်ဒီပြေမှုမရှိတယ်လားအဲ့တော့ခရိယန်ဘာသာမှာရှိတယ်ဖယားကြည့်တွေ့တယ်ဒါပြောရင်ဘာလဲဘုရားကြည့်တွေ့တယ်ဒါတော့ဘုရားဆိုတဲ့စကားဘုရားဘုရားဟောလားဘုရားလာလားအဲ့ဒီဘုရားနဲ့ကြည့်တွေ့တယ်တဲ့အဲ့လိုလူမေးလိုက်တယ်မေးလိုက်တယ်ဒီနေရာတခါလည်းပြောမယ်အိမ်မက်မက်တဲ့သူတွေသူ့စိတ်ထဲမှာသင်တဲ့သူတွေဘယ်လိုမျိုးရှိပါ့ပြောဟာပါလို့အိမ်မက်မက်တဲ့သူရဲ့စိတ်ထဲမှာကြည့်တွေ့တယ်လို့သင်တဲ့သူတွေဒါပဲစိတ်ကူးရင်ပေါ့ဘာလဲလို့စိတ်စိတ်ကြီးပါအဲ့တော့အင်္ဂလိပ်လို imaginary လို့ခေါ်တယ် image ပေါ့ဒါဦးဇင်းပြောရမှာပေါ့ကဘာခရီးရန်လောကစာအုပ်ကိုဖတ်ထားတဲ့ဘုန်းကြီးတစ်ပါးပြောတာဟာတော့ဦးဇေကုနာမိလေတို့သူတို့ကောင်းနေလေဖယားကိုမရှာဘူးလားရှာလားရှာပါပါဘုရားဘုရားဘာဖယားတို့ဘုရားဘုရားဘုရားဖယားကိုတို့သူကောင်းနေရှာမယ်ဥမာဆိုတော့ရန်ကုန်မှာဆွေကူမရှိလားရှိလားရှိပါတယ်ဘုရားတို့သူကောင်းနေဘယ်နေရာရောက်တယ်အရင်ဘွားဘယ်မှနေလဲဘုန်းကြီးရဲ့ဒီမှာနေရောက်တာမိလေမမိဘူးလားမိလားမိပါတယ်ဘုရားကိုဘွားကိုဘယ်လာဆိုတာပြပါပါဟုတ်ပြီအဲ့ဒါဆိုအခုချိန်မှာဖျားကိုကျေလုံဖျားကိုသွားမယ်အမေရိကန်နိုင်ငံပေါ်တလန်လူနဲ့ဆီယရီယာလူနဲ့လော့စ်အန်ဂျလီယာလူနဲ့မြန်မာနိုင်ငံထဲမှာရှိတဲ့လူနဲ့ကျေလုံဖျားကိုရောက်ကြကြည့်ဟိဆိုရင်ဘယ်လိုရင်ရောက်မြန်မာနိုင်ငံလူနဲ့ဒေဂျန်လာဒေဂျန်လာမော်ဗျက်ကချင်းချင်းလာတယ်ဘုဒ္ဓကောနဲ့လေးနဲ့သွားတယ်လူရင်ရောက်လို့ချင်းချင်းနဲ့တွားနေလူရင်တွားတာတွေ့မလားတွေ့ပါပါဘုရားလူရောမြန်တော့မြန်ရောမြန်ပါတယ်ဗျာဟောကိုနေတဲ့အရက်ကဘယ်နေရာဆိုတာရင်လို့ပြို့မလို့တာလို့လားတွေ့ပါတယ်ဗျာတို့ကောင်းလို့ချင်းပါနော်ကိုနေတဲ့အရက်ကဘယ်နေရာလို့ပြီးပြီဆိုရင်ဖျားရှိတဲ့နေရာကိုတွားဖို့အတွက်တွားရမယ့်နိုင်အောင်မလို့တာလို့လားတွေ့ပါတယ်ဗျာဦးစင်းကလို့ပြီးထားတဲ့ကောင်းကြီးပါတယ်တော့ဖျားရှာပါဗျာဘုဒ္ဓဘာသာကိုဘုရားမရှာအောင်လည်းရှာအောင်ပါလား
Sha ya ro me. Dilo so yin o mi ji na la de lu ne. Di ya la de lu tu ne ma la. Di ji na le ne la ma so na na yi bo. Di ya ni bre ma ni ngon taw le so ne. Ni bo da ni ya cha kan ni ya mo li ne la dai taw me so yin. Na yi 24 nai lo mi yaw da yaw la. 16 nai ne 6 nai ne paw an. 24 nai ne yaw li. Ta ro ชื่อกองพญาฉิมมาเรายอมนี่ตะหยอกก็ตัดติฉิมเนี่ยตะหยอกก็เตะเตะเนี่ยตะหยอกก็ดันนี่ดันนี่เตะเนี่ยตุล่ะตุล่ะครับครูก็บอกไอ้หนูเป็นพี่ปกปู่อาลุงหาพญาโหชายเนี่ยเจ้าอย่าอย่าตุไหนมาครับครับปกปู่พญาก็ยอมนี่จ้ะโหดิก็มาอย่างเราเจ้าไปเนี่ยพญาโหดิก็มาจะกระซ้องเนี่ยตะหยอกก็เห็นน่ะแลนี่เลยบลูก็พญาเอาตุ้ยนี่ ဒီမှာတော့ဘောပေါလာရှောင်းနေတာချင်းသူ့ရင်တောင်မိမိဟာမျက်နှာမူရဲ့သားလို့မသိတဲ့နာသိတဲ့နာရှင်းတယ်နော်ဘုရားတန်ခါးလေးလည်းမရှိလားရှိလားရှိပါတယ်ဘုရားရဟန်းတော်ရဟန်းတော်ဖြစ်နေပြီဘောပြောတာနော်ဟိုကမျက်နှာမူလားမျက်နှာတစ်စောင်းပြီးလေလားဘုရားစိတ်သိင်းကြီးပဲကြည့်နေသလားဟုတ်လားဒါမှမဟုတ်ရင်နောက်ပြီးဆုံးပြီးဆုံးပဲဘုရားကိုချောင်းနေလားလားမစဉ်းစားသေးဘူးလား ถ้าจองตัวของหนูตะมาหนูซึนหนูซึนตามามิมิเบเนียเอาหยอดตาเลยบลุดาหนูล่ะมิมิตั้วฉินเนี่ยตักแกไม่เอ้ยยืนจี้แกมิมิตั้วฉินเนี่ยตักแกกูเลยไม่ติดติมนาติดล่ะติดติมครับแบ้ปုံแบ้นี้ตั้วเลยสรว่าไม่ติดติมนาติดล่ะติดติมครับเฮ้ยจะเจ้าเสียป้องมาถ้ากูซึนหลูๆด้วยหลูๆโยตาเปาะเราถ้าจองกูซึนไปเนี่ยเตียนนี้กูซึนกูไรแต่ตรงๆงานเนี่ยมาอัธุแก ဘုဘုတရားမှာဘုဘုစကမှာအထုတ်တယ်တရားသိကျင်တဲ့စိတ်နဲ့ကုသင်းဒီကြောင့်မို့တခုရတဲ့အခါမှာကုသင်းအသက်50မှာရမ်းဖြစ်တာလောကရမှာပဲ70နှစ်၃ချိန်ကြီးရမ်းဝတ်ခဲ့မှာရမ်းဖြစ်သွားတယ်ဂျာရဲမှာတော့နောက်ထပ်၃ချိန်ဟာအပြီးမပြုတ်ပါဘူးဆိုပြီးတောင်းဆိုခဲ့တာ၃ချိန်ပါအားလုံးရမ်းချောက်ချိန်ပြုခဲ့ရတယ်ပထမတစ်ချိန်တရားစကန်ထွက်ထွက်ချင်းကိုအပြီးပြုတ်တော်ကိုလက်မခံလို့တလခွဲတော့နေ
မလွတ်ပါနဲ့ဟိုစပွိုင်းကအောင်မြင်နေတာသုတ်တက်ခါထုတ်တယ်ညီတို့ပဲဆိုကြမှုဦးစင်းဒီတရားရှိတော်ဖရားရှိတော်ရက်ကိုခေါင်းမဆိုင်ဘူးလားဆိုင်လားမျက်နှာမမူလားမူနေလားမူပါဘူးမူနေတဲ့သူကတက်တက်တက်မှာလားဟိုဝင်းမှလည်းရှိတယ်နောက်ကျောပေးရသူရောက်ပါမလားဘုရားရှင်ရောက်ပါဘူးဒီရောက်မယ်ဆိုရင်ကဘာတစ်ပတ်တော့ကြာနေတယ်ဘာလို့နောက်ကျောတော့ပြီးလာပြီဒီနောက်ဘုရားနာမှာနောက်ပြန်လျှောက်ရင်ကဘာတစ်ပတ်ပတ်မှသူ့ကိုပြန်တွေ့ရဘူးလို့ပြောမှာနောက်ကျောကြီးပဲပြမှာကဘာတစ်ပတ်ပတ်ထားမယ်နော်ညမမူလို့ရတော့ကျောပေးပြီးတော့လမ်းလျှောက်တယ်ပြောရတော့ဘုရားရှင်လေတပတ်ပတ်တော့မတွေ့လားတွေ့လားဘုရားကဘာသွားတွေ့မှာနောက်ကျောပဲပြရအောင်ဘုရားပြောတဲ့ဓမ္မစကားတွေကိုတို့တော်ကောင်းနေနားလေလားတော်နားလေဘုရားနာမယ်စိတ်ဝင်စားရှိကြတယ်ကဲဆိုတော့ဘုရားပြောပြသည်ခါကြောင့်ဘုရားဒီအသက်35နှစ်မှာတွေ့ခဲ့တဲ့ဓမ္မကြီးမိုးကိုဆရာတော်ဘုရားကြီးရဲ့တရားနဲ့ထိုင်ရင်ကြည့်လာခဲ့တယ်အဲ့တော့ဟောဒီသူရောကောင်းနေလေဦးစင်းသွားတဲ့ဝီရောမသက်ကိုပြောပြခြင်းနဲ့ဒါကိုမှန်တာမားတာနောက်ထားဘာကြောင့်မှန်တာမားတာနောက်ထားလို့ပြောရင်ဦးစင်းတို့တရားသမားတွေမှာဦးစင်းတရားဟောခြင်းဆိုပါဘူးမြန်မာနိုင်ငံမှာတရားဟောလို့ရပါမလားတကယ်ပြောပါဦးမရပါဘူးတကယ်ပြောမရပါဘူးဓမ္မစီရမဟုတ်ဘူးဒါလည်းလို့ဓမ္မစီရပါဘူးဘယ်ဟုတ်ပြီဘုန်းကြီးဓမ္မစီရကဘုရားလူတွေကြတဲ့မဟုတ်ဘူးလားစင်နာနော်မြန်မာနိုင်ငံမှာလွဲချောင်းနေတဲ့အကြောင်းတရားမရှိပါကြည်လားရှိပါတယ်လူတွေကြောင့်မဟုတ်တရားပြဆရာဆိုပြီးတော့မယ်အောက်ကဘုန်းကြီးတွေကနားထောင်တိလက်ရှင်လည်းနားထောင်သူဟောလို့မရောင်းနိုင်ရလားမဟုတ်တယ်ဘုန်းဘောချမ်းနေရတယ်ဆိုတော့ဦးစင်းလည်းမြန်မာနိုင်ငံမှာတရားဟောပါလေဘာလဲဆိုတော့အမျိုးသားရေးတရားဒါဦးစင်းဟောပါလေမရဘူးပြင်မောမဟုတ်မတရားဟောမယ်ဒါလိုပဲအဲမိုးကုတ်စကားမှာလည်းဆရာကြီးကမတရားမပြောင်းလားပြောင်းပါပြောင်းပါလေအကြောင်းလူတော်ကောင်းကြီးဒီကနေ့ဦးစင်းနဲ့တွေ့တဲ့အခိုက်ဦးစင်းကြီးပို့တည်တဲ့ဓမ္မလေးလို့ညဝီဘူးဖြန့်ဘူးနီးစင်းတဲ့ဒီဖရာရဲ့နီးမိုးကိုဆရာတော်ဖရာရဲ့နီးပါဘာလို့နီးရတော့မိုးကိုဆရာဖရာနီးဖရာရဲ့နီးပါအဲ့တော့ဦးစင်းကဘယ်လိုလုပ်ရမလဲဆိုတော့လမ်းနဲ့တွေ့ရှိတယ်ဘာလို့ဘ
တို့တို့ကောင်းနေသွားမယ်လမ်းနေမရှိလားရှိလားရှိပါတယ်ဒါလမ်းနေအများကြီးတော့အဝေးကြီးလာတာကိုဘယ်နေရာမှာကျန်နေလဲကိုကိုကိုလည်းပြရမယ်ငါကတော့ပဲကိုယ့်ရဲ့ဇိုက်ကဘာလဲဇိုက်ကဘယ်မှာရှိလို့၆ပါးတကယ်ကြောင့်၆ပါးလက်ထောင်းကြတာဗျာမကက်ပါဘူးဇိုက်ကဘယ်မှာရှိ၆ပါးတိလားဒါတိမနကူတော့လက်ထောင်လို့တည်တော့ဗျာဘုရင်တော်ပြောသားတင်ပါဗျာဘယ်မှာရှိလို့၆ပါးဗျာဒီဘောဒါလွယ်လွယ်လေးမှာအများကြီးတော့မပေါဘူးဒေါ်ပါဒေါ်ပါမောရှိရင်အဲ့အဲ့ရ၃ပါးပေါ့ကနာစရိုက်ရာကစရိုက်တခါတော့အဲ့ဇေယ၆ပါးမှာတို့ပြောလို့မဒီနေ့ဒီမှာဒီနေ့လားတချို့လည်းဒရာစရိုက်အယောကတချို့လည်းဘုံကြီးစရိုက်တချို့လည်းဝိတ္တစရိုက်ဇေယကဘယ်မှာရှိပါ့ဒေါ်ပါရဲ့ဒေါ်သားရဲ့မောဟရဲ့ဘယ်မှာလို့ဒုမာရာဇက်ရဲ့ဘုံကြီးရက်ရဲ့နောက်တာဝိပြက်ရက်ရဲ့ဘယ်မှာလို့၆ပါးရမလားမမမိနဲ့ရပါတယ်ဘယ်မှာရှိလို့၆ပါးရှိတာအဲ့ဒါကြီးပြောပြနေသုံးမှာမဟုတ်ဘူးဆိုတော့မိမိရဲ့ဇိုင်းနဲ့အတူဘောရလမ်းမလုံလားလုံလားလုံပါရဲ့ဗျာမြန်လီနဲ့ချိုးကားနဲ့ချိုးကချင်းချင်းအဲ့တော့ရင်းကြီးလားရင်းကြီးလားရင်းကြီးပါဗျာဒါကြောင့်ဒီအရာအများကြီးမပြောတော့ဘူးဦးနေမဟုတ်စကားနဲ့မှာတဲဘူးစနစ်လိုပဲသတိလေးကိုမြင်အောင်ကားကျမ်းပါလေတော့ဒီလိုလည်းနားတို့တော့ကောင်းတဲ့ဒီမြဲတဲ့ဒီစနစ်ကိုသူပြီးကြပါတယ်။ဒါကြောင့်ဦးဇင်းဒီနေ့ရှိပြင်းပြထုတ်လို့ပြောလိုက်တယ်။တကယ်ကတော့တတိကိုရဲုံလုံလားလုံလား။ဘူးရဲ။အဲ့မှာလမ်းနဲ့တွင်လမ်းဘယ်လိုလဲတော့။ဘယ်လိုလဲ။အဲ့တော့ဝိပဿနာနဲ့တမထပါလေတော့ပြန်ပြော။ဝိပဿနာနဲ့တမထ။အားလုံးကြည့်ကြပြော။ဝိပဿနာနဲ့တမထ။အဲ့တော့ဝိပဿနာဘာဝနာနဲ့တမထဘာဝနာအကြောင်းတော့ဝိပဿနာဘာဝနာနဲ့သမထဘာဝနာဘာဝနာနှစ်ပါးရှိတာလူရောခက်ခါပြောတာသမထဝိပဿနာပြောတယ်အခုအမေရိကန်နိုင်ငံမှာမနီယာကောင်းလေးတောက်နေတယ်ဘုံဘုံသားတို့ကြောင်းနေပါလေမက်ဒီတေးရှင်းကိုတင်ပါလေဗါရဲလို့မက်ဒီတေးရှင်းမနီယာကြောင်းတဲ့ကလေးတွေပါသေးလားဟမ်ဟမ်အေးသူတို့စီမလေးမက်ဒီတေးရှင်းတင်နေဗါရဲဆိုတော့တချင်းလေးတွေနဲ့ဒီလုံးလေးညောင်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 းအဲ့တော့ဒီလုံးလေးအဲ့ဒီမှာတိတ်ထားပြီးတော့ရှင်းမှတ်တယ်ပေါ့စိတ်ငြိမ်းအောင်ဘာလဲလို့စိတ်ငြိမ်းအောင်အဲ့တော့ relaxation ညံ့ပြဘာလဲလို့ relaxation တော့စတဲ့ပေါ်ထုတ်ခဲ့ဦးစက်တော်လေးလာခဲ့ဦးပါတယ်တကယ်တော့ meditation မဟုတ်ပါ meditation means is ဝိပဿနာဆိုတာအထူးထူးအပြပြဝီထူးထူးပြပြပတ္တနာရှိတာညံပြောဝီအထူးထူးပြပြပတ္တနာရှိတာအထူးထူးပြပြကိုဉာဏ်အမြင်နဲ့ရှိမှအဲ့ဉာဏ်အမြင်အဆုံးကိုမြင်မှအေးမိမအောင်ရောက်လိုက်ရောက်မှာလားဆိုတော့ဓမ္မမေဆွေသူတော်ကောင်းတို့ကိုဦးဇင်းဒီဒုရင်တိရဲ့ဓမ္မလေးကိုချပေးတဲ့နေရာမှာဒီသူတော်ကောင်းတွေတရားအထုတ်ခြင်းလေးဖြစ်ဖို့အတွက်နည်းတရားခံကြည့်မယ်။နည်းနည်းလေးတရားခံကြည့်မှာလို့မှန်ပါဗျာ။ဟိုမထိုင်ညွန်းတဲ့စိတ်မစိုးရတဲ့တဲ့ပြောပါ။ဒီတော့မထိုင်နိုင်ဘူးဗျာ။ဟင်?ထိုင်ပါမယ်ဗျာ။တကယ်ထိုင်မှာပေါ့။မှန်ပါဗျာ။ဒုက္ခကိုရောက်ပြီတူတယ်။ဒီငယ်ကျင်းဘာလဲလို့အားရကောင်းမှာခံပါဗျာ။ဆိုတော့ဘုဒ္ဓဘောင်းကြီးခဏလေးနဲ့တွေ့တဲ့သဘောတရားကြီးမရှိနိုင်ဘူးလားရှိနိုင်လားရှိနိုင်တယ်လမ်းကဘယ်နှသွဲရှိဘာလဲဘာလဲလို့သမထနဲ့ဝိပဿနာဆိုတော့ဘုဒ္ဓဘုရားတရားကိုပြောတော့မယ်ဆိုရင်ပရိညာ၃ပါးရှိဘာလဲလို့ပရိညာ၃ပါးပါဗျာသိလားမသိပါဘူးပြောဖို့ပြောဖို့ပြောတခါကြီးမပြောနဲ့ရရင်နောက်ပြန်နေပြီဒီမှာဆရာတော်ကြီးမပြောင်းတာပြပြပါဆရာတော်ကြီးအများကြီးမလာဘူးလားလာလားဟာနောက်လေတရားစခန်းပြမယ်ဆရာတော်ကြီးမလာဘူးလားလာမှာမလာမှာပါအယောမတက်တက်တက်လားဟင်မိမိတရားစခန်းဘယ်နှခါတိုင်းဘူးတိုင်းဘူးဘယ်နှခါလို့ပြောခဏခဏပဲဒီကံပရိညာ၃ပါးဆိုတော့မသိလားသိလားဟင်တော့ဘူးအောင်မြင်မှာပဲဘယ်ပြသွားလဲဆရာကြီးတော်တယ်ပဲပြောပရိညာ၃ပါးပြန်ကြွကြပါဟုတ်ပရိညာ၃ပါးညာတပရိညာညာတပရိညာပြိရဏပရိညာပြိရဏပရိညာဘာဟာနပရိညာဘာဟာနပရိညာဘယ်နှပြ၃ပါးတကယ်ကြောက်ကြညာတပရိညာပါတယ်လို့ညာတပရိညာဆိုတာညာဟိုကသိသိုံသိရတဲ့ဘောဟုတ်ကြည့်နာပရိညာဆိုတာက
quella striscia. Quando? Niente, niente. Chi ti dà male? Ma ti ho detto due sani, ti ho detto due dita, no. Niente, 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 นิสสะทุกขะอนัตตะเบบานเนาะอะไรจ้ะอะไรจ้ะยาละยาละไอ้ตะกะไรตัวมาเนี่ยอเนญชุญเนี่ยตัวตีตนะปริญญาอหานะปริญญาก็โกกิสาละธรรมกิสาละธรรมกิสาปะหานะปริญญาบาเรโลธรรมกิสาโตตรโกเนี่ยยีญาณีโยมมากูใจจ้ะสุติกะใส่มาบ่าวเนี่ยด้วยแต่กูเนี่ยห่อรอจุญญาละยาละตะเกนโลอะปะคือเนี่ยโดตุรโกนี่โลเว ဒေါကာရီမန္တနာနဲ့ဒီသားနဲ့ချားရရုံခွန်းလာရတူပါခုနေ့ကဘုန်းကြီးဝတ်ပုံမပြောပါဘူးဟောဒီလိုကောင်းနေတရားထိုင်းနေဦးမပြောဘူးနေစဉ်လှုပ်စင်မှာတိကြော်တဲ့တရားလေးအတွက်အချိန်တော့မလုံတတ်လို့လားလုံပါပါဘုရားမိညာဘုညာမရှိလားရှိလားရှိပါတယ်တင့်ဘောအာယုံစိုက်တော့ဖြစ်သွားတဲ့လမ်းလေးကိုမက်ဆိုတာလမ်းကြောင်းညာနာဆိုတာတိချင်းသွားတဲ့လမ်းလေးကိုတိကြော်တဲ့စိတ်ကလေးနောက်ကြောင့်ဘုညာဖလားဆိုတ
ပန်းလေးခိုးလေးကိုခံစားပြီးတော့နေတာတွားတဲ့လမ်းကြောင်းလေးကိုတိပြီးတော့လွတ်တာမကောင်းလားကောင်းလားကောင်းပါပါအဲ့ဒါကတို့တို့ကောင်းနေရတခါတော့ရရဆက်ဆက်လုံးမကြည့်တယ်မလားဘုံပြီးမှလေတရားအထုတော်မတခါရှိအခါကရှိအဲ့လိုဆိုရင်ပြရတဲ့ဆရာညံလာလားကိုကကိုတော်နေလားလားဟင်โอเคအဲ့လိုနေရမှာပဲအဲ့လိုဘုန်းကြီးတွေနေတာအပြစ်ရှာတယ်ပြောမှာဆိုတော့သူတော်ကောင်းတွေဒီရက်ဒီရက်တမနဲ့တမနဲ့အသက်ကြီးမကြည့်လားကြည့်လားကြည့်ပါဩဟောရီတာလီယာစာပြားမထုတ်ဦးရင်အာမခံနေသူတို့မှာအတွင်းညာအတိညာအများကြီးမရှိဘူးခိုင်းရင်ခိုင်းတဲ့တိုင်မလုပ်တာလုပ်မှာလားဟုတ်ပါဘူးတို့တော်ကောင်းတွေခိုင်းကြည့်ပါလားဒါလည်းလုပ်ပါသူကိုယ်လွားတော့မဖြစ်နိုင်ဘူးကွာတယောက်တည်းကြိတ်ပြောနေတာဘာလို့လဲဆရာဘုံကြီးပြင်မွားပကောင်းတဲ့ကောက်တဲ့ကောက်သွားလဲဒါတော့မဖြစ်နိုင်ဘူးမပြတ်လို့လားပြတ်နေလားဟုတ်ဒေစာကုတ်ကုတ်စာရှိလားရှိလားငါထင်တာအမှန်ဒီဆရာတော်ဟုတ်သေးလားမသိဘူးမဖြစ်နိုင်ဘူးဖြစ်နိုင်တာဖြစ်နိုင်တယ်ပါတာသမီးမှာမရှိဘူးသူကလည်းကလေးနေတယ်ပြအဲ့တရားကိုသိရင်ဒီဓမ္မကိုခံစားရတယ်ဘုရားဘာသာကဘယ်တော့ခါမှမရှိတော့ဘူးပါရရဘုရားဘာသာကဘယ်တော့မှမပြီးတော့ဘူးသူတို့ကလည်းအကြောင်းမျိုးနဲ့ဒီလာတယ်ဒီမှာဘာသာပြောင်းနေတဲ့သူတွေမကြောက်တာကြားလားကြားပါပါဘူးသူတို့ပြောကငါတော့စုရတယ်ဟာပြေပြောတာဘူးသူတို့ကလည်းအနိနာနေပြီးတော့ဒါလောက်ကောင်းတဲ့ဘာသာဆိုတာဘူးသူတို့ကလည်းပြီးတော့နေတာတိတာဆိုလဲမသိငရဲဆိုလဲမမြင်ဘူးကောင်းတယ်လို့သာပြောနေတာဟိုမဲအဆက်ရလို့ပဲပြောင်းတာမပြောင်းနဲ့ပြောင်းတော်ပါတယ်ဗျာသူတို့ကလည်းများများပြင်းเนาะဟောဒီဘုံများများပြင်းမယ်မွတ်စလင်ဘာသာပြောင်းလို့တယောက်ကိုဒေါ်လာတန်တန်နည်းနည်းစဉ်းစားမယ်ဗောပြောရအောင်တကယ်ကြီးကလုံးမစပါဘူးများများနည်းနည်းဘုံစားပါတန်တန်တော့လီလာလေးနဲ့ပြစ်သားပါဘူးဗောကုသင်းကြတာဟုတ်ရဲ့လားဘုရားဘယ်နေနေနောက်မှနောက်ဘောမှနေပဲရောက်မှဒီဘောအစီပြင်းတော့မေဒီကန်လည်းပေါ်မှာပဲမရောက်လာရောက်လာလားဦးစင်ကဦးစင်ပြောလားအမှန်ပြောလားအမှန်ပါပါအပြီးတော့မလာကြည့်ကြဒီပေါက်လို့တော့မှာပေါမလေးပြောတော့မလာကြည့်မှာဘူးတဲ့ဒီပေါက်သွားလို့ညီတို့ပဲဆိုရကောင်းဘူးမရောက်လာရောက်လို့လားရောက်ပါပါဒီအချိန်မှာသူတော်ကောင်းတွေမသိတူနာပြည်တူနာသိတယ်ပါဒါကြောင့်ဦးစင်ဒီဓမ္မတော်လေးကိုပြောတယ်တရားအထုတ်တယ်တရားအထုတ်မယ်ဆိုတော့ယုံကြည်ဖို့မလိုတာလို့လားနေပါမရှိဘူးလားရှိလားကိုယ်မသိဘူးငါဘုရားရမ်းတာလေးမပြလို့လက်ကြကလားဒီမှာရောက်တဲ့လူပြတ်တော်ကြရဲလို့ဟုတ်တယ်နော်စိတ်အေးချမ်းတယ်လို့မပြောလားပြောလားပြောပါတယ်အဲ့တော့မှန်းပြီးတော့ဒီနေ့ဆရာတော်ဘုရားမြောက်ထုတ်လို့ဥမချလာဥချပါဟောဆရာတော်ဒီငန်းလေးယုံထိုင်အာနာဒီချုံလာတယ်ဟောဆရာတော်လေးကအနီကောင်းလိုက်တော့ဆရာတော်လေးမင်းနဲ့တော့ဘုရားအောင်ပြီးတော့မလူလာလူလာဘုရားကတော့တာနာမဆောင်းချက်လက်ဆောင်းချက်ပါဆောင်းချက်ပါကနိဗ္ဗာန်ရဲ့အရေးအကြောင်းတို့မခံစားရတာကလားဘယ်လိုပဲဆရာတော်လည်းနိဗ္ဗာန်ရဲ့အရာပါဖြစ်တဲ့စာပေနဲ့လိုက်ပြီးတော့မသိမနှက်တင်လားသိပါပါဘုရားအဲ့ဒါလေတို့ကောင်းနေမသိမနှက်တင်လားသိပါပါဘုရာ
နားနဲ့ကြားတယ်တရားရင်နားတယ်ပုံမြင်နေပြောတယ်အဲ့နမူနာတွေနားထောင်နေအဲ့ဒါတွေလည်းကိုယ်ခံစားပြီးတော့မပြုတ်ပြင်နာပြုတ်ပြင်လားပြုတ်ပါဗျာဒါနဲ့တို့တွေနိဗ္ဗာန်ရောက်ကြလားရောက်ပါဗျာဒီလိုဆိုရင်နိဗ္ဗာန်ရောက်ကြောင်းလေးကိုတို့တွေလမ်းနှစ်သွင်းနဲ့တွားလို့ရပါတယ်ဘာလဲတော့ဘာလို့အဲ့ကတော့ရလေတကယ်သွားရင်အဲ့နှစ်ခုလုံးကိုပါပါလေ။ဘာနဲ့ပါလဲလို့ပြောတော့မဟုတ်ဘူး။ဝိပဿနာဘာဝနာနဲ့ဝိပဿနာဘာဝနာပြန်ပြောကြည့်။သမထဘာဝနာနဲ့ဝိပဿနာဘာဝနာ။နောက်ကုန်။သမထဘာဝနာနဲ့ဝိပဿနာဘာဝနာ။အဲ့နှစ်ခုနဲ့တကယ်သွားလိုက်လို့ရှိရင်လမ်းဆုံးကိုရောက်တယ်ဆိုတာသူတို့ကောင်းတွေကမယုံကြောက်လိုက်ယုံကြမှာလား။အလိုမှာယုံကြည်ရမယ်အားထုတ်နိုင်နေစွာမရှိလက်ရှိရမှာရှိရပါတယ်ယုံကြည်ရဆိုတာဘုရားကိုလည်းယုံမယ်တရားကိုလည်းယုံမယ်ကိုယ့်ကိုယ်ကိုလည်းယုံမယ်တင်ပြနေတဲ့တန်ခေါ်လည်းယုံမယ်အဲ့ခါကျမှငါဖြစ်အောင်လုပ်မယ်မဖြစ်နိုင်မဖြစ်နိုင်လားအဲ့ဒါဘလို့ယုံတာလဲငါဖြစ်အောင်လုပ်မယ်ကိုယ့်ကိုယ်ကိုယုံတာကြည်ကြည်ပြောကိုယ့်ကိုယ်ကိုယုံတာဩအဲ့စီအပြန်ဖြစ်ကိုဖြစ်နေမယ်လို့အဲ့ဒါကြောင့်ဘုရုံနာတယ်ဘုရုံနာဘယ်တန်တော်ကိုယုံနာကြံပြောဘာကိုယုံနာလဲတန်တော်ကိုယုံနာဆရာကိုယုံနာအဲ့ဘုရားပြခဲ့တဲ့လမ်းမှာမရှိလားရှိလားရှိပါတယ်ဘုရားဟောမြောလိုက်ရောမလားရောပါတယ်ဗျာအဲ့တရားဟောမရှိလားရှိလားရှိပါတယ်ဗျာမယုံကြည်ရောက်တဲ့ယုံကြည်မလားယုံကြည်ရပါတယ်ယုံကြည်စိတ်ကြီးကြီးနဲ့လုံးမကိုရမှာဒါကြောင့်ဆုံးတဲ့ချက်မချောက်လည်းချမှာဟုတ်ပါဘူး။ဘာဒီဘုန်းကြီးကပြောတော့အပီးလုံနေဆိုလို့ရှိတာ။ maybe ဦးဇင်းနဲ့တွေ့လို့တော့ငါရအောင်မလုပ်လို့ဆိုလို့ရှိတလားလို့ရှိသေးပါဦး။အဲ့တော့မနေ့ကလောင်းမှလား။ဘယ်ပြီးပါ့။တကယ်တော့ရအောင်လုပ်ကြပါ။ဦးဇင်းဒီလုပ်တဲ့ business လေးတော့တက်နိုင်တော့ကြပါပြီ။ရှင်းတယ်နော်။ဖြစ်နေတဲ့ကလေးလေးကိုဦးဇင်းတွေ့ချင်တဲ့ဒါရီသမီးလေးကိုဓမ္မကုသသမီးကြီးဟာဒီမှာစကားနဲ့ဝိသွားပြီးဒီမှာရည်ကြီးမှုနဲ့ဝိသွားပြီးဗုဒ္ဓစာပေနဲ့ဝိသွားပြီးဆိုရင်ဟောဒီမှာဘုန်းကြီးကလွယ်အိတ်ကလေးယူလာတယ်မဟာဗုဒ္ဓဝင်ဝေးဘာဝေးလဲတော့မဟာဗုဒ္ဓဝင်ကာတုံးကမကောင်းလားကောင်းလားကောင်းပါဗျာတို့ကလည်းအင်တာနက်မှာကြည့်ပြီးသားလေးဖြစ်ရင်ဖြစ်မှာပါဒါမှမဟုတ်အဲ့ထဲမှာအင်္ဂလိပ်စာတန်းထူမကောင်းလားကလေးကအင်္ဂလိပ်စာတော့မလွယ်တတ်ဘူးလားဒါပါလေ။ဒီအဲ့အင်္ဂလိပ်စကားပြောမြန်မာစာရင်ထူဗါရဲတို့အင်္ဂလိပ်စကားပြောမြန်မာစာရင်ထူကြောက်လာတဲ့ခါကမှကြီးဟိုလင်းမြန်းရောက်ဆိုတော့တခွေပဲကြီးပေါ့။မပြောတော့မှားတယ်ဦးမယ်။လင်းမြန်းရောက်ဆိုတော့တခွေပဲကြီးတမိသားဆိုတဲ့တခွေပဲကြီးသွားပါ။ဒီလူလိုက်ချင်ယူမလား။ယူမှာပါဗျာ။ဟာယူမယ်ဆိုတော့အကုန်ယူပါ။ညနေလေဒါလုံးဝညင်းလို့မရဘူး။အားထုတ်မယ်ဆိုတော့ဘုံဘုံနည်းနည်းစဉ်းစားအောင်ငါပြန်လုပ်တာရှိသေးတယ်။တရားတိုင်မယ်ဆိုတော့စဉ်းစားမှာဟောရမယ်။ဘယ်ပြန်ကြတော့ဘာဖြစ်တယ်ညာဖြစ်တယ်။ဒီသူတော်ကောင်းတွေအဲ့လိုလိမ်မဲ့လားအမှန်ပြောမှလား။အမှန်ပြောမယ်လိမ်ယူထောင်မှာကြည့်အောင်။တရားနေရသုံးရ။အဲလိမ်ယူထောင်မှာဆိုငါးချောင်းတော့ခေါင်းကြ။ပြောတော့ကြာစိတ်နဲ့ဝါဆာနဲ့ပုံနေတော့။ဘာဘီမင်းကတရားလာထိုင်မှုရောအမှတ်ခံတာ။ဘာကလည်းညှို့ထောင်ခဲ့ရမလားဟမ်ဘုရားကြီးခေါင်းနေတာဦးလေယုံပြီဦးလေပြောရင်လည်းသဘောပေါက်လားမယုံတဲ့သူကအများကြီးပြန်နေတယ်ဦးလေငါးချောင်းထောင်တဲ့သူကဘာရိုက်ပြောမရဘူးဘုရားမကြတာနေနေတော့တို့မရဘူးလို့ပြောနေတာပေါ့လက်ကမလုပ်သေးတာပေါ့လားတတတတဘယ်နည်းလဲဘုရားဘုရားကောင်းဒီတရားလေးလေးအားထုတ်စီကြပါလေဦးဇင်းနဲ့တက်နေတော့ပြပြီမယ်အတိတ်ကဘုမရဲ့ဒီချင်းနဲ့မရောက်ဘူးတို့တွေမတွေ့နိုင်ဘူးတွေ့နိုင်ပါလားတွေ့နိုင်ပါတယ်ချူစားကြည့်သိကြတယ် really စိတ်အေးချမ်းမှုနဲ့ဒီလိုလေးအားပြီးတော့ဒီလိုငြိမ်းဘုနာဆုံးတော့မယ်ဒီမှာအားထုတ်တယ်ဦးသမီးအားထုတ်တယ်ဒီမှာအားထုတ်တယ်အားထုတ်ဖို့ဦးဇင်းပြောပြဦးဇင်းဒီအသက်35နှစ်မှာတရားအားထုတ်ပြီးတော့ကြာဟာတာပဲလို့တကယ်သိတဲ့ကမှာဆရာတော်ကြီးတမတော်ကြီးမာဒီဆောင်တဲ့ငိုကိုအကုန်လုံးမင်းနာမိလာဆိုနေခဲ့နေလိုက်တဲ့ဆရာတော်ရဲ့ခုနလိုချမ်းပြေဆရာတော်ပြည်ပန်းကရမဆူတော်ကိုကောင်းဆိုရတယ်လည်းမိတယ်ဘာကြောင့်လဲကိုကသူ့ကိုတရားမင်းနဲ့ကိုကူကိုတရားဆက်တော့သူ့ကိုလည်းပြားကလည်းဝမ်းသာနဲ့ကြီးမြတ်တယ်ဆရာတော်ကြီးပြီးတော့ဘာဆက်လုပ်ရမလဲလို့မမေးရောက်လည်းမေးရမှာလားမေးရပါဘူးဗျာ
ကိုတန်တရားရှိလို့မေးတာမဟုတ်ဘာပြီးရင်ဘာဆိုတော့မသိလားသိနေတာအဲ့စင်ညွန်းနေကြတာအဲ့မှာအဖြေကွဲတာတကယ်သူကဘာလို့လို့မမေးဘူးလားမေးပါလားမပြောဘူးလားပြောပါလားပြောပါဘူးအဲ့တန်သူတော်ကောင်းတွေတရားအထုတ်ပါလာမေးပြီးပြောဘူးသူကတိတလောက်ပြောမယ်အကုန်သိတယ်မဟုတ်ဘူးဆိုတာနောက်မှပြောဒါရှင်းတယ်နော်အဲ့ဒါနိဗ္ဗာန်လို့လည်းမပြောနဲ့ရည်ကြီးတာဘယ်လိုသွားလို့ကိုရလဲဆိုတော့အပြန်လန်ဓမ္မတာဝနာဓမ္မတာကိစ္စမကောင်းလားကောင်းလားကောင်းပါတယ်ကျေကျေပြောဗာနေပါတယ်ဓမ္မတာဝနာဓမ္မတာကိစ္စဓမ္မပြောပါကိုဒီဦးပါဠိလိုဘုန်းကြီးရွတ်တော့လိုက်ရွတ်နေတာပဲဘုရားမလားသူတို့တိုင်းကြီးလုံးလုံးနေတာယူခဲ့ဖက်ခဲ့တဲ့စာရရောအမြားကြီးပြန်ပြောပါဦးဓမ္မတာဝနာဓမ္မတာဝနာဘာလို့တရားနာတာဓမ္မတာကိစ္စဘာလို့ဒီတရားဆွေးနွေးတာအဲ့လိုလုပ်ကမကောင်းလားကောင်းပါဘူးဘုရားကုသရလဲဟောကွာတရားပြင်ဝန်လေးတို့တော်နေဒါပါရဲ့ဒါပါရဲ့မောက်မနေနိုင်ပါဘူးမပြောလို့ပါဘူးဦးဇင်းဒီဂျလန်ဒီလိုတော့မေတို့တို့တော်နေဖျားရှာနေတယ်တကယ်တော့ဖျားရှာမှလားတရားရှာမှလားပြောဖျားရှာပါကျေကျေပြောဖျားရှာပါဘုရားဘုသူခံစင်းတဲ့လူပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်နေဟောဒီလောကကြီးငင်းချောင်းမလုံးတာလို့လားဘုရားဘုရားရှင်ဒီလူတွေကဖျားရှာနေအစင်းရှာနေတယ်အလာကိုရှာနေတယ်အလာစီသွားဖို့လုပ်နေတယ်သူစကားနားထောင်နေသူခိုင်းနေတိုင်းလုပ်မကြိုးစားလားကြိုးစားလားကြိုးစားပါရှောင်းမယ်မြောက်မယ်ပြေးကြလားပြေးကြပါဘူးဘာကြောင့်ဦးစင်းကတော့ဘုရားရဲ့တရားတော်မှာရောက်မယ်မြောက်မယ်မပြေးကြနေလုပ်ကြည့်ပြီဆိုရင်ဖြေမကုန်လားပေါ်နေဗျာယခုလဲချမ်းသာနောင်လဲငြိမ်းချမ်းယခုလဲချမ်းသာနောင်လဲငြိမ်းချမ်းနေမှာဘယ်နှပါရှိလုပ်ပါကြာရနေနေပြောတော့နေပါဘယ်လိုမျိုးရှိတော့ဒီဘာကောင်နှမျိုးဆိုပြောမှလည်းပါတယ်ပြောတယ်မျိုးပဲရှိဟုတ်တယ်ဘယ်လိုဘာဘာတမျိုးလို့သူလည်းမေးသွားရဲ့ဘွားဘုန်းကြီးညံမင်းရမဖြစ်ဟင်တရှိဟမ်ခန္ဓာချုပ်နေတာနေတာဟမ်ခန္ဓာရှိလျက်သိတဲ့နိဗ္ဗာန်ကခန္ဓာချုပ်တဲ့နိဗ္ဗာန်ဘယ်လိုရှိ?ညာပြောပါလေတော့ခန္ဓာရှိလျက်နဲ့တည်တဲ့နိဗ္ဗာန်နဲ့ခန္ဓာချုပ်သွားတဲ့အချိန်မှာတည်တဲ့နိဗ္ဗာန်ဘယ်လိုရှိ?ဘာလို့လို့ရှိတယ်ဦးတည်းမရတော့မမှတ်မိတော့နေသွားပြီ။ရှင်းတယ်နော်ဟမ်အဲတာဥပါဒိတေတာနိဗ္ဗာန်နဲ့အနုပါဒိတေတာနိဗ္ဗာန်ညာပြောတာဥပါဒိတေတာနိဗ္ဗာန်နဲ့အနုပါဒိတေတာနိဗ္ဗာန်စာတင်ရောမကောင်းတဲ့မှာဟို Facebook ကမျက်နှာမကွာနိုင်ဘူးကြားကုန်မကြတာခေါင်းနဲ့နေမနဲ့ထုတ်လဲသူမကြောင်းငရဲနဲ့ထုတ်လဲကြားမှာမဟုတ်တော့စိတ်ဝင်စားဖို့တအားကောင်းတော့ဒီကိုကြီးကဟောမှာမဟုတ်တာကြီးစရာဆိုတော့ဟိုက်နာအားလုံးကြီးမှာဟုတ်ကလားဆိုတော့ကောင်းလို့သူဘဝကောင်းများစွာကြီးလဲငိုလဲနေခဲ့တာမကြောင်းတတ်ကြောင်လားကြားပါပြီလားအကြီးအငိုဇက်သိနေတရားလေးကိုမလို့ချင်လားလို့ချင်ပါလားတကယ်လို့ချင်လားပြောတာတော့ဘသက်ကလူချင်းနဲ့ကြားပြီးမရတာမရောက်တာလည်းပြောကုန်မနေတော့ဘဝပေါင်းများတော့အဲ့ဒါတကယ်ယုံကြည်လို့လားယုံကြည်မအားမနေလားအားနေလားအားနေပါဘူးအထုံမောအားမနေတော့ကအားနေလားအားနေပါဘူးဒါပေမဲ့အားလုံးတန်းစီလိုက်ရင်မိမိစိတ်ကဖြောင်းလားမဖြောင်းလားမဖြောင်းဘူးဘယ်တော့ကြပြလေးရှိတယ်မဟုတ်ဆရာတို့ယုံကြည်ကြမ်းမှာစိတ်ဖြောင့်သွားဖြင့်လွန်စွာအားထုတ်နံနေရုပ်ကိုဖြစ်ချုပ်ဉာဏ်ဖြင့်ဤငါ၏မှန်ပင်မရကြောင်းလက်ဆုကြည့်မယ်ယုံကြည်ကြမ်းမှာစိတ်ဖြောင့်သွားဖြင့်စိတ်ဖြောင့်သွားဖြင့်လွန်စွာအားထုတ်လွန်စွာအားထုတ်နံနေရုပ်ကိုဖြစ်ချုပ်ဉာဏ်ဖြင့်ဤငါ၏ဤငါ၏မှန်ပင်မရကြောင်းမှန်ပင်မရကြောင်းလူလေးတို့တော့ကနေတကယ်လည်းယုံကြည်မှာတကယ်လည်းချမ်းမှာတကယ်လည်းစိတ်ကရှင်းရမယ်တကယ်လည်းလုပ်မယ်ဆိုမရဘူးလည်းရမှာလားရမှာလေဗျာအဲ့ဒါကြောင့်ချူတဲ့အခါကျလည်းနီးရလေးမျိုးလေချူတဲ့အခါကျနီးရဘယ်လိုမျိုးလို့နီးမျိုးပါဗျာခိုက်ခန္ဓာကိုယ်အောင်ကြီးကိုကြည့်ပြီးတော့ပေါက်ပြန်တဲ့သဘောလေးကြီးလိလာတော့ကိုယ်ကိုကြည့်ပြီးတော့ရှိရတယ်ကာယနုပတ္တနာဗါလဲလို့ကာယနုပတ္တနာအဲတို့တော့မှာ
ဒီနေ့တော်ကိုလည်းမရှိတာအဲ့ကိုယ်အောင်ကြီးအဲ့ဒီရက်ကိုလည်းစိတ်ကလေးကိုကြည့်ပြီးတော့ကာယ ानु ဘသနာရဲ့နောက်ပါရရှိလို့စိတ်က ानु ဘသနာဩဒီခန္ဓာကိုယ်မှာဖောက်ပြန်လာတဲ့ကြည့်လာကြည့်တာရှိပါဘူးမခန္ဓာဥဒ္ဒခန္ဓာဒီခန္ဓာကလေးကိုရှုနေတဲ့ဥပ္ပန္နာကြတော့ဝေဒနာဥပ္ပန္နာတကယ်ကြောင့်ဘာပါပါလဲကာယ ानु ဘသနာဝေဒနာဥပ္ပန္နာစိတ်က ानु ဘသနာလုံးကပြောရတယ်မာကာယပြောပြီးမှဝေဒနာပြောပြီးမှစိတ်က ानु ဘုံမလေးဘုန်းကြီးကနာတော်တော်လေးဘုန်းကြီးကိုဘဲကောက်တယ်ကြားလားအဝိရနဲ့တန်းကြတယ်ဘလို့လဲဘုန်းကြီးကတော့အောင်မြင်နေတာဟောတရားဟောတော့ဘဲကောင်လေးရှိမှမပြီးသေးဘူးလားဟောအချိန်ဆင်နေပြီတော့ဟောတရားဟောတော့အောင်မြင်နေနော်မနေ့ကလာပြီးတရားအထုံးနဲ့ရတော့ဆယ်လာမလာမနေ့ညတရားနော်ဒီကဘာသာပြည့်ပြည့်တာတန်းကြနော်ဆိုတော့ဘယ်နှပါရှိတာလဲတော့ပါပါတော့ပါပါလို့တာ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 ဝိရဏဥပဒနာစေတံဥပဒနာဩဒီတော့ဒီဘောဟိုးတော့ဟောဒါရီအဖြစ်ဩဒါလူတက်ပါလားသူ့ရဲ့ဓမ္မစင်သူ့ရဲ့တည်ရစင်ကိုသိပြီနေတဲ့ဥစ္စာကြတော့ဓမ္မာဥပဒနာညံပြောဓမ္မာဥပဒနာဥပဒနာပဲမရှိဝိရဏအဲ့တည်းပါဦးတာယာဥပဒနာဝိရဏဥပဒနာစေတံဥပဒနာဝိရဏဓမ္မာဥပဒနာဓမ္မာကာယဝေဒနာစိတ်ဓာတ်ဓမ္မာဟောကာယနဲ့ဝေဒနာထုတ်တဲ့လူညံ့နေသူတွေစိတ်ဓာတ်နဲ့ဓမ္မာတိတ်တော့မြင့်နေသူတွေဟောပုဂ္ဂိုလ်မပွင့်ပြခွဲလာတယ်ခွဲလာပါဗျာတို့ခန္ဓာကိုယ်ရှိတာပဲကိုယ်အဲ့ခန္ဓာပြိဇာန်မနေရှိတာပဲကြောင်ရှိတာညံ့နေနှုတ်နေတယ်တရားသိတာကြမြန်နေနေတယ်ဟောတရားသိတာဘာလဲလို့ညံ့နေနေတယ်နောက်ကြတော့တရားအထုတကမှာပေါ်ပေါ်ပါပါတချို့ကြတော့စင်စင်ရဲရဲဘယ်လိုရှိရောနှမျိုးပေါ်ပါပါရဲစင်စင်ရဲနောက်ကြတော့ဉာဏ်နာရဲနေနာရဲအဲ့တော့တခါနဲ့တော့နှမျိုးရှိရောပြန်ညောက်လိုက်တော့ဘယ်လိုရနှစ်နှစ်ပြီးနှစ်နှစ်ပြီးအဲ့ဘယ်လိုရှိရောတချို့ကြတော့ခက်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 လုပ်ပြီးမှာတဲ့ဖြည်းဖြည်းလေးရမညာမညာညာညာပါတော့ရလဲခက်ခဲတယ်ကြားတယ်ပြီးတော့ရတော့လဲနေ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 ဟောနောက်ကြောင့်အချို့ကြောင့်ခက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 ်လုပ်တယ်ရတော့ကြာညံနေဘာလို့အချို့ကြောင့်ခက်ခက်ခက်လုပ်တယ်ညံနေအချို့ကြောင့်တော့ဟောဘာလုပ်လဲရတာကြတော့ကြားတယ်ရတာကြတော့နေတယ်ကြားတယ်ဟုတ်ပြီနော်အချို့ကြောင့်တော့ညံလဲညံနေပေါ်ပေါ်ပေါ်ပါလဲရှိเออคิดว่าปัญญาเนี่ยธรรมะปัญญานอกจากเหรอเออว่าได้ทุกข์ปริปราเนี่ยทุกข์ปริปราปริปราบรรณบาชิครับเออแกๆแกๆเนี่ยสุญเยเนี่ยดลกุกุดลกุกุก็ทุกข์ปริปราแกๆแกๆก็ทุกข์ปริปราเออทุกข์2บาจ้ะว่าได้รู้คิดว่าปัญญาเนี่ยนี่หึธรรมะปัญญาမလေးဘုန်းကြီးကဘလို့လိန်လိန်ဘုဒ္ဓဘာသာနဲ့မရဘူးဓမ္မပညာနဲ့ခိဗ္ဗပညာပြန်ပြောဓမ္မပညာနဲ့ခိဗ္ဗပညာတို့ကနည်းမျိုးဟာမိသွားပြီဟုတ်လားဘုန်းကြီးရှေ့ကတော့တော့မိတယ်ပြီးတော့အဲ့ဒါကိုပိုင်တာဟုတ်လားဖြစ်ဖြစ်တာဟုတ်ဟုတ်လားဘုန်းမရဘူးဖြစ်ချက်ကဉာဏ်လေးဖြစ်ချက်ကဒါကဉာဏ်ပါလေဘုန်းဉာဏ်ကြီးတယ်ဖြစ်ချက်ကဉာဏ်လေးတော့မိသွားတယ်အဲ့မပြောနဲ့တော့ရှင်းနေတော့ဘယ်လိုရှိလဲလေလေအားထုတ်လို့လေလေရရရှိတာရှိတာရှိပါရဲ့ခက်ခက်အားထုတ်မှကြာကြာရရရှိတာရှိတာရှိပါရဲ့လေလေအားထုတ်ပြီးတော့ကြာကြာရရရှိတာရှိတာခက်ခက်ပဲအားထုတ်ပြီးတော့အဲဟောလေလေအားထုတ်ပြီးတော့ကြာကြာရရရှိတာရှိပါရဲ့၄မျိုးတို့တို့ကလည်းပြတဲ့ပါဘူးရောက်နေတဲ့နေရာသိတာသိပါတယ်အမေရိကန်နိုင်ငံပေါ်ကမျိုးတကယ်တော့ပြောပါဘူးအဲ့ဒီနေရာတော့ကြည့်တယ်နော်ဓမ္မနေရာကြည့်ရလားဘာမှရွှေကုံလားသုလီလားအဲ့တရားလည်းမတွေ့ဘူးတွေ့ဘူးခက်တာရွှေကုံလားမသိသုလီလားမသိကဘာကြီးလားမသိစီမာကတော့လေနာကာလာချီရနာလဲလေလားဟမ်မော်တော်လေလားအဲ့ဘုရားတောင်းမရှိဘူးဘုရားလာချီပါဒီဘုန်းကြီးကတောင်းယူခြင်းနေတယ်ဘာလဲလို့တို့တို့ကလည်းတောင်းယူခြင်းနဲ့ယူခြင်းလားယူခြင်းပါတို့တို့ကလည်းကြည့်ယူလာမှာလားယူလာပါဗျာရ
Gedi jala. Gedi jala. Lulu ni mesti orang mana saja, nyau pola aku kure melarokan. Kita bina, eh? Mana saja, nyau pola aku kure melarokan. Yang kure ni, dah melunia ni. Kau melihat lagi bah binya dana binya rakyat orang yang jom membu. Tegel lu je, tegel lu apa? Kalau aku lu, ya hobi bila siapa dia? Udin jemput dia dia ni. Kudin tiga kemarin. Tuh dua orang ni bu, aluk bilia, aku balik tu, aluk bilia. Dia yang kau ni yang balik tu. Tiada. Tiada jauh. Tiada. Kudin aku balik dia, aku si dah kau lah, si ni lah. Tiada. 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 Kalau di jemaah Mesir itu orang yang tiada orang dah bayar. Orang dah orang hari jemaah ini, nama dia. Mat bawa orang ini kita awan dah kau. Jadi tuh di bawah di jemaah ini dia, mai kau kita awan dah. Cuma mulut cua leh. Jauh dia ni ya, sunzah. Tuah sunzah leh ramu di. Kamu jemaah apa? Cina ni jemaah dia lah orang. Hilun tu mai Mesir, tu sih dia dah mahal. Makau nak kau. Punya jinak tu hilun ni cara. กูจะมาชีวิตไม่ชีวิตชีวิตยืนยันจ้าหรอกอาบุเชนุข้ามีก้นหักกูไม่น่าเสียชีวิตไปชอบแต่ไม่จ้าหรอกเดี๋ยวหัวกูประมาณตรงนี้ละมึงจะยังมีอะไรอย่างเดียวไม่ได้เพราะอะไรอย่างเดียวกูต้องจีนีกูเลยอยู่อันนี้มีอะไรที่ตัวอยู่อ่ะจะยืนกันอยู่มาหรอกชีวิตอยู่อ่ะก้นหน้าตาตัวละตัวละก้นขาตาตัวละตัวละไอ้บลูพี่ก็ยืนตัวอยู่อ่ะหรอกก้นไหนมา มันไม่กล้าชีวิตได้ไอ้มาหนีเรื่องพวกนี้แต่ตัวเราเกี่ยวกับวันน่ะอายาวิฮาร์ดกับมาฮีอาเปียวเลยนี่ด้วยจูมันยาวเลยนะนี่จะมาทำอะไรยากตรงนี้นักจะตานะสาวชาวเมืองเสียเราต้องรอดีพอดีขนาดกูเสียตัวเลยไอ้เนี่ยมาตานะมันดีนักดีมาไอ้ที่เมื่อสมัยไอ้ยืนอยู่นี่ตู้หลวงมาคอมเนี่ยก็มาตู้หลวงมาเราตัวเดียวเลยพวกมันก็คำมองหน่อยมันตู้หลวงจะจอมมันมึงหรอคำมองหน่อยเลยเพื่อนเช่นผมรู้ไม่ได้กัน ใครจะมาบาปุตุลามาเลยโอ้กูโดนเลยกูโดนเลยอันนี้ชุดลุงรู้เลยวันนี้เดินลุกไปไหนผมก็ขายทางมาเลี้ยงเงี้ยกูจะนั่งดาวน์นอนนี่เสียดีอาศัยผมโอ้แต่ลุงจีนอ่ะเดียร์ไทยยังเงี้ยลุงมาก่อนนะก่อนอ่ะลุงจีนอ่ะเดี๋ยวมึงอยู่ไทยยังไปมาทำอะไรกันเนี่ยไปรู้จะนั่งเดียร์ลุงเลี้ยงมึงอยู่ไทยเต็มอะไรมึงมันจะมาจี้อะไรกันบ้าง แค่นั้นการไม่มาขอแก้วได้ขอแก้วมาวิโรธสามล้านเราแบบพยายามวันไหนเฮ้ยแค่สุดหรอคุณจะเนี่ยพอดีการก็มาเนี่ยด้วยเดี๋ยววันนั้นมาต่อเยอะกูดูมันชิวได้ชิลได้ฮะถ้าว่าตุ้มชิวได้ชิลได้บอกคุณจะดูอะไรแค่จะดูว่ามาบอกที่ส่งเนาะคุณจะรีบไปนี่อ่ะมาเสร็จแล้วปุ๊บเนี่ยรู้ถ้าเสียเวลาเยอะมันเลยกูร้องเลยยากเลยคุณเนี่ยพี่มาสั่งย้อนของสิ่งนี้คุณจะจ้องมาเต็มชิว แต่ย้อนในมาเป็นตึงนี้ลูกได้ตึงสองนี่ก็เลยบาร์มาดูจ้าลูกบ้างแต่กูเสียบ้างมันมีอะไรนี่นักกว่าเดียวแต่แม่คุณอาเปล่าดูปีนี้อะไรก็เสียงยิ่งเสียงมันชิลได้เสียงยิ่งเสียงลูกออกมาอะไรยิ่งเสียงลูกออกมาคุณกูมาดูเยอะตัวเราดูเมื่อวันเราวันตานี่ยินดีในเด็กดีชอบอะไรของเด็กกว่ายิ่งอะไรดูยิ่งเสียงยาวยิ่งอะไรเสียงอะไรดูยิ่งอะไรดูยิ่งอะไรดูเอาเนี่ยเกี่ยวกับเนี่ยตั้งใจจะทำเราช่วยงานทำอะไร ทุกเรื่องเป็นแบบนี้เลยพี่โอเคไหมครับครับคุณจะพี่โอเคเนี่ยพี่โอเคเนี่ยดูเรื่องมาจะน่ารักคุณจะดีดูว่าเนี่ยที่เนี่ยน่ารักโอ้ไม่เป็นไรใช่ไหมไม่ใช่ใช่ไหมคุณจะดูเรื่องมาเลยใช่ไหมจงโน้มลูกจ้าเลยเอาไหมเสียรอยอ่ะพี่โอเคไอ้คุณว่าตัวมันตัวเนี่ยดูว่าตั้งยังไงจัดดีเลยเขาเป็นจีนได้เขาจะดูว่าดูไม่ได้คุณมาคุยกับเขาเดี๋ยวผมมองเห็น สำหรับอันนี้คุณต้องรู้ว่าเลยลาวาเร่คุณต้องไปอินเทอร์เน็ตดูที่มีมาคุณต้องไปอ่านมีมีชิลาชิลาคุณต้องกูเรียนเลยคุณต้องทำแบบสิ่งที่เสียรู้นะที่เอาไปดูคุณบอกว่าเยี่ยงเลยอะไรรู้คุณบอกว่าเยี่ยงเลยคุณต้องประมาณทุกท่านเราคุณต้องทำอย่างไรมาเนี่ยที่มาชิ้นนี้ใช่ไหมพ่อคุณต้องพูดว่าอะไรเนี่ยคุณต้องไปไล่ที่ทั่วไปโอ้โหสุดหรอคุณต้องทำแบบไหนคุณต้องเวชมาแล้วคุณต้องทำแบบจ้องเลย Kau tu, kau tu siapa kau yang kau yang ni, kami bina. Kau tu tahu mana, siapa mesti kau.
ဒါမှမဟုတ်တောင်းဆိုတယ်တကယ်အောင်မြင်နေတဲ့လူတစ်ယောက်ဖြစ်တော့ခါတော့ဦးဇင်းထွက်ရတယ်အသက်၄၀ကျော်ဝတ်ပါမှာဆို၄၀ကျော်လို့ညံနေလို့ဝေးလဲဝတ်တော့နောက်ကတလာခွဲတော့ကျတော့လာထုတ်တယ်ဟိုငါ50ကျန်တာနောက်ဆုံးအဲ့ဦးဇင်းသမီးအဲ့ရှင်းနေသမီးအဲ့အတိုင်းဆယ်ရန်ဖြည့်တဲ့နေ့သူလဲဆောင်းဝပြီးဦးဇင်းနဲ့အပြီးဝင်လိုက်တယ်ပြောချင်တာကတော့ဦးဇင်း၅နှစ်ချာပြီးတော့ပထမရင်အထွက်ခံတော့ဦးဇင်းယုံတယ်အသက်50ဝတ်ပြန်တော့ကြတော့ဦးဇင်းမယုံတော့ဟာငါသမီးညာသမီးသားဟောဆွေးနွေးနေလို့ငါကိုယ်ရင်းနဲ့ကြံနေအဲ့တော့မှမဝေးမှမနေတော့ဘူးဆိုဒီရန်ကုန်မှာပဲကုမ္ပဏီလုပ်ငါကလည်းကုမ္ပဏီပါပဲအခုနကစပြီးတော့တရားစထိုင်တော့လည်းဦးဇင်းကုမ္ပဏီတက်ရှင်ပြောတတိယအဖြစ်နေပါထားမှာပြောချင်တာချမ်းသာတယ်လို့ကြွားကြည့်လို့ကြွားတာဟုတ်တစ်ငွေရွှေတူးတော့မရှိလားရှိလားရှိပါဘူးဘွာဘယ်တော့ရောဘွာဦးဇင်းကပါလေးလားပါပါဘူးခင်ဗျာထားတာဟုတ်မဒီကိုလည်းပြန်တောင်းရလို့ဒီလားညမောင်ပြခြေလုံးရှင်မပြီးလားပြီးလားစားတယ်ခြေလုံးနဲ့တစ်ပင်ရှင်အိယာမရောက်တတ်ရလားရတယ်မွားကျင်နေရှင်တောက်တယ်အစင်းပဲလေဒီစီမံပါတော့ဒီမှာပြန်ပြောပါပါတော့ဆွမ်းစင်ငန်းရှောင်းစေးပြန်ပြောဆွမ်းစင်ငန်းရှောင်းစေးအခုနစီတော့ဘူးလေရင်းမရှိဘူးဖြစ်ဆန်းချပေါ်ရည်ရမရှိဘူးညာ။တင်ငန်းချော်ရောရည်မရှိဘူး။နောက်ပါရှိတယ်ညာပြော။ကျောင်း။ကျောင်း။အခုကျောင်းတော့မပြောတော့ဘူး။အဲ့ရည်ရည်ကြည့်လိုက်ကြည့်လား။ကြည့်ပါ။ဒီမှာရုပ်ကူကိုကြည့်လိုက်ကြည့်လား။ကျောင်းပါ။တို့ကဘလောက်လူလူတော်မသိဘူးဥစဉ်မှာတော့ရင်ငါတွန်းရောရည်စင်းနေကြပြီ။ဒါဥစဉ်ကဝမ်းသာအောင်လုပ်ကြတာ။ဆိုတော့ဒီကုလူဥစဉ်တော့ဒါမြောက်လို့လား။ဒီနေ့မောကလေးပေါ့မုံကြီးကြည့်တယ်ဆိုလူကြည့်ရတယ်။ဆိုဝင်။ဆိုဝင်။ဘယ်မှာကဝင်โอ้จองปองนี่เวล่ะอ๋ออีบาริโลน่ะบุญีลามกับบาบาริซ่าอ๋อโนกับบาบุญีกับเนี่ยอายุกับบาอ๋ออีบากลับมาบาฮะบ่าวอูยันนี่มาซ่าอูถ้าอุเซนตีบาเด้แต่ว่าตุสีนาลีโหมโนออกล่ะโนออกมาล่ะไม่รู้ไม่ตีน่ะลาเปียวน่ะไก่ดอกบาสรอกไอ้กูตัวอ่ะไม่เอาแล้วกูจะไปไม่เอาครับสรุปคือเราก็ได้ยาไปหน่อยโดดตัวก่อนนี่พยาโอชามาละเตียโอชามาละเตียโอชามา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 เตียโอชามမလူတော့ပါလားလို့မသိအောင်လည်းသိရတာသိရပါတယ်ခင်ဗျာနေကြောင်းနေတာတော့မှားပါတယ်ဟုတ်ရပါကျေကျေကပြောက်ကြောက်ကြောက်ကြောက်ဟဲ့ပြောခဏကွချွန်နေတယ်ခဏကွလို့မင်းပြောတာနဲ့တရားရှာနေတယ်ခါသေးသေးမှာပုံနိဝါနပြောนิพพานนิพพานสอนิพพานเจ้าบาลุนิพพานนิพพานสุราวะก็วะลุนะอะอย่างนิวานะสรานิพพานไอ้นิพพานโหเจ้ามาบาลุนิพพานนิพพานสรานิวานะเปลี่ยนเนาะนิวานะนิวานะสรานิพพานอะอย่างนิสราไม่ใช่ดาเน่แห่ไม่ใช่หูโนเนาะရှိတာလားမရှိတာမရှိတာဒါပါဠိလိုနဲ့အိုက်ကနအင်္ဂလိပ်နဲ့အကောင်တူဝါနဝါနဆိုတဏ္ဏဘာလဲလို့တဏ္ဏအဲ့တော့ဘာလို့နိဗ္ဗာန်ဆိုဘာလဲလို့တဏ္ဏတဏ္ဏမရှိတာတကယ်ပြောတဏ္ဏမရှိတာတကယ်ပြောတဏ္ဏမရှိတာဘုံဘုံဖြစ်ပါမလားဒီရောနသားရီတမီးတဏ္ဏမရှိတော့ဆိုနိဗ္ဗာန်နဲ့ရောက်သွားရင်ဒီကလေးလေးကိုသူချီးနေကြားလိုက်ဘူးမှန်ကြားလိုက်ကြည့်နေဟိုသူတမီးလေးချီးနေတာလေမရှိဘူးလားချက်လားချက်ပါလားစင်ကြပြောင်းနေနိဗ္ဗာန်ရောက်အဲ့ကလေးမချရဘူးလားမမီးတော့တာဟမ်မီးတဲ့နော်ဒါမှချစ်လို့မဟုတ်ဘူးလားရှင်ဘွားရမချစ်ဘူးလားချစ်လားချစ်ပါရဲ့ခင်ဗျာယောက်ျားကိုလည်းချစ်အဖေကိုလည်းချစ်အမေကိုလည်းချစ်မောင်ကိုလည်းချစ်တငယ်ချင်းကိုလည်းချစ်ရီးသားလည်းချစ်အိုးသားလည်းချစ်သမီးလည်းချစ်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 လို့သုံးတာဆုံးပါဘုံမလေးမချစ်လို့အချစ်မဆုံးလို့အချစ်တုံးကြီးချစ်တုံးကြီးနဲ့မဟုတ်တော့ဆိုတော့အဲ့ဒီချစ်တယ်ဆိုတဲ့
ူလောင်နာပြီးပဲတဏှာတွေကိုပယ်လိုက်မေတ္တာစစ်စကောမရှိတာရှိတာဘုဗုဒ္ဓရှင်စင်ရှင်သောဗုဒ္ဓတသောဘုရားတို့ဘုသူတော်ကောင်းတွေကိုမချစ်ဘူးလားချစ်တာချစ်ပါပါချစ်လို့ဘုသူတရားကိုမပြေုံတာပြီးခဲ့တာပြေပါပါငါတိတယ်လို့တိစီရမယ်မပြေုံတာပြောတာပြေပါပါငါလွမြောက်လို့လွမြောက်ကြမှာမဆုံးသတ်ဆိုတာပြေပါပါဘယ်တော့ပြန်တော်ရဲ့ဘုရားလဲထားတော့အများကြီးမပြောလို့ခွန်နဲ့သမီးတော်တာပဲလေမိသားကကြောင်းပါလေဒါလည်းတော့မိသားကကြောင်းပါခွန်နဲ့သမီးရတယ်တော်တာမှဖြစ်သွားနေမှာမတူလဲတူသွားပြီလားနောက်ခုနကဘာမင်းညံပါလေဘယ်နှဘွားလို့ဘယ်နှဘွားပါတွေ့တဲ့အသက်ကြီးကဘယ်နှပြီလို့ခုနကတူလောက်ပါမှာတော့အချို့နေနဲ့သားလေးနဲ့ရဟန္တာဖြစ်တာဒီဘွားရဲ့အပြီးလုံးနဲ့ဆွဲလို့ဒီမရှိနာရှိလားရှိပါဘူးအဲခုနကပြီးတော့ကဘယ်နည်းဘုရားကကြောင်းပါညာပါ၁၀ရောက်သမီး၁၀ရောက်အရောက်၁၀ရေပြောရောက်၁၀ပါဘုရားမွေးလားမွေးပါပါဗျာတော်တာမှာကလေးနဲ့မွေးရပါသေးတယ်ဒီမှာရှင်းတာဘောပေါက်လားမတရားရှာလို့ရှိရင်အပြူလေးတွေလည်းဖြတ်ပြီးအဲအချို့အိမ်တော်ကြောက်ရင်ကတရားရှာလို့ရှိရင်ယောက်ျားကြီးမိသွားမှာဟုတ်ဘူးအဲ့လိုမဟုတ်ဘူးဘောပေါက်လားဒါကြောင့်ကလေးတွေတရားအမှတ်ထုတ်နေတာဟုတ်တယ်လားရှင်းပါရဲ့နော်တို့တို့ကောင်းနေရောအသက်ကြီးကြည်တာတို့တခါတခါမကြီးအမှတ်ထုတ်နေတာအမှတ်ထုတ်တယ်လားဘယ်မှာအမှတ်ထုတ်မှာလားရရအောင်မလားရအောင်ဘလောက်ကြာဘလို့ကျူးစားနေတာအသက်လည်းမမင်းရတော့ဘူးဒီမှာအသက်ပြီးတော့နာရှာသေးဘူးဘယ်ချိန်မှရမှာလဲဟောဒီဘုန်းကြီးနဲ့တွေ့လို့မှကြမ်းကြမ်းညံ့ညံ့လေးဖြစ်အောင်လုပ်မယ်ဆိုစိတ်ပေါ်လာဒါလေးတော့မှတော့နေနေတာဖြစ်အောင်လုပ်မယ်ဆိုစိတ်ပေါ်ရလားလို့မပေါ်ပါဘူးခင်ဗျာကြည့်အောင်ကြိုးစားကြပါလို့ဦးဇင်းကနောက်ဆုံးပြောကြရတဲ့ဒီကနေ့ဖျားရှာကြသူများကိုတာလူသုံးရင်ခေါ်တော်ကြပါဦးဇင်းတာလူဒီနေ့တာလီပို့လောက်ဒီတာလီပို့ဆုံးမှုရေစက်ပြေးချကော်ပြီးဝင်သွားတယ်ဥစဉ်ကတော့အခုနဟောလီကပြောနေတာဖြစ်တဲ့တရားဟောလီကလေးဒီပထမဝါတော့ဟောပါသေးတယ်နောက်ပိုင်းမှာနှစ်နှစ်လောက်ပြီးတော့ကျတော့အမျိုးဝါဒသာနာကာဝယ်စောင့်ရှောက်ရေးလေ့လာရင်းနဲ့တရားဟောခြင်းမရှိခဲ့ပါဘူးဒါကြောင့်ဥစဉ်ဒီစာပေကိုဟောဖတ်မှတ်ခြင်းတို့ကိုအားနည်းလာပါတယ်ဘုမျိုးဝါဒသာနာကာဝယ်စောင့်ရှောက်ရေးဒီလို့ပြောရတဲ့ဘာသာကြားရဲ့စော်ကားမှုတွေဥစဉ်ဖြည့်ရှင်းနေတဲ့အခါမှာမညာလည်းပြောရင်ဥဒင်းမှာရှိတဲ့ဓမ္မဉာဏ်နဲ့ဖြည့်ရှင်းတာဖြစ်တဲ့အတွက်ခုနလိုမေတ္တာပူရိယစရွံ့ဖန်တော့မကောင်းတာကောင်းလားကောင်းပါလေရဖန်မကောင်းတာကောင်းလားကောင်းပါလေပြန်လူတွေရရလားလို့ပြန်လူတွေဟောဒီကနေ့ဟောဒီဝိသင်းတွေမှာမရှိနိုင်ရှိပါဘူးရှင်းရှင်းရှိတဲ့လူလုံးတွေနဲ့မေတ္တာပူရိယလူရရပါဘူးဒီဘုန်းကြီးကမရဘူးအဲ့တော့ကိုယ်လူတွေမေတ္တာပူဆိုလဲအောင်နော်ကျပါဗျာဘယ်လိုအောင်ဆုံးမှာလဲဓမ္မရရရောနောက်တော့ဘယ်ရရှိကလေးညို့တော့မောင်းမေတ္တာပူရစရာတော်တင်ထားတော့မေတ္တာဘူးလေးရဘလူရှိတော့ဒီကေလို့ချီတော့အလုံးအလုံးလို့ချီပါဒကဝါလုံးမှာမြတ်တတာမြတ်တတာဆန္ဒကိုစိတ်ကျဲပါစေဆန္ဒကိုစိတ်ကျဲပါစေဥပယံဘေးကင်းစင်ဝေးဥပယံဘေးကင်းစင်ဝေးရေးအေးကြပါစေရေးအေးကြပါစေဘာလို့ဆိုတော့ဒီကပြေးလိုက်တိုင်းမှာပြောရမလဲဆိုတော့
အလုံးစင်တိုင်း ကျူတာ အားထုတ်ပါဗျာ ကျန်ရွယ်ပါဦး အလုံးစင်တိုင်း ကျူတာ အားထုတ်ပါဗျာ ဒါကြောင့်ဘာလို့လဲမေတ္တာပို့ဖို့ ကို့မှာအလုံးမရှိလားရှိလား ရှိပါဗျာ ဓမ္မစင်မရှိလားရှိလား ရှိပါဗျာ အဲ့အဲ့တည်းက ကိုယ်ကတော့မကျူတာဘူးလား ကျူတာပါဗျာ ကျူတာပါဗျာ ဒီကကြောင့်ဘုရားအားထုတ်ခြင်းနဲ့ အန္တရာယ်ဖြစ်တဲ့ စေဘူးရနာရီတွေ့တယ်ဖဲနိစ္စကိနမဖြစ်အားထုတ်ဖို့လေဖိတ်ပါလေဒီကနေ့လေဒီဒကမကြီးအလူဟိုဒကမကြီးရဲ့အလူဆဆတော့အလူတွေအားလုံးတို့တွေတဘောအလုံးပြည့်ကမဟုတ်ဘူးဖုန်ကြီးနဲ့မေတ္တာပို့လိုက်ကြအောင်နော်ပြောပါဦးလေချီဘုမာယဒီကနေ့ချက်အလိုက်ဆုံးမယ်အရှင်ဘုရားအရှင်ဘုရားဒီတော်ဒီတော်ဒီတော်မာလူဒီဒီတော်မာလူဒီ ကံကိုလကောကံကိုလကောအီအကျိုးကိုလကောအီအကျိုးကိုလကောယုံကြည်ပါသည်ရှင်ဘုရားယုံကြည်ပါသည်ရှင်ဘုရားကောင်းမှုလောကကောင်းမှုလောကကောင်းကျိုးရာဤကောင်းကျိုးရာဤမကောင်းမှုလောကမကောင်းမှုလောကမကောင်းကျိုးရာဤမကောင်းကျိုးရာဤသစ္စာပြီးတော့ဉာဏ်ဖြင့်သစ္စာပြီးတော့ဉာဏ်ဖြင့်ပြီးတော့တို့သည် ဒါနာကိစ္စဒါနာကိစ္စဣဒ္ဓကိစ္စဘာဝနာကိစ္စဘာဝနာကိစ္စကိစ္စအစုစုကိစ္စအစုစုအမှုမှုလိုကိုအမှုမှုလိုကိုဘဝမချဘဝမချသုဒ္ဓအာထုသုဒ္ဓအာထုမန္တော်လုတ်ဖြင့်မန္တော်လုတ်ဖြင့်လုတ်ကိုင်းနေပါသည်ရှင်ဘုရားလုတ်ကိုင်းနေပါသည်ရှင်ဘုရားကောင်းသောအမှု ကံကအဆုလိုသည်ကံကအဆုလိုသည်ဒီတော်တို့ဒီတော်တို့ပြုသည်မြပြုသည်မြကုသလအားကုသလအားရှိရှိဘဝရှိရှိဘဝယခုဘဝယခုဘဝကိုစိတ်ကုန်ကြသောကိုစိတ်ကုန်ကြသောအမိအဖအမိအဖဆရာသမားဆရာသမားအဖို့အဖွာအဖို့အဖအစထားရေးအစထားရေးအလုံးသောအလုံးသောပုဂ္ဂိုလ်သူမြတ်တို့အားပုဂ္ဂိုလ်သူမြတ်တို့အားမြပေးဝေပါတော်မြ ကိုယ်စိတ်နှစ်ဖြာကိုယ်စိတ်နှစ်ဖြာကျမ်းမာကျမ်းမာချမ်းသာရပါစေချမ်းသာရပါစေဤတော်ဤတော်ဤတော်မာလူကလည်းဤတော်မာလူကလည်းသူတော်ကောင်းသူတော်ကောင်းသူမြတ်လောင်းတို့သူမြတ်လောင်းတို့ဘုသာအတော်ဘုသာအတော်ကုသိုလ်အမြကုသိုလ်အမြခံယူပါဤခံယူပါဤစောင့်တည်ပါဤစောင့်တည်ပါဤအလုံး ဒီနေ့ Facebook မှာဟိုဒီလာမင်းအိမ်မတ်မော်ဆီမှာလည်းရှိပါတယ်။ချန်နယ်လူလည်းပြန်ချိုးလက်ခံထားပါတယ်။ဘယ်အချိန်ဘယ်အခါဘယ်နေရာဖြစ်ဖြစ်တရားပြောတော့မယ်ဆိုလို့အဲ့ဒါလည်းပြောဆွေးနွေးနိုင်ပါတယ်။ကုသိုလ်တိတိမြဆွေးနွေးပြန်ကြပါမယ်။ဟုတ်ခဏခဏကမေ့တာတခါတခါကိုယ်တော်ကိုယ်ရင်းပြီးပြရမှာကြီး။ဒီနေ့ကိစ္စပြောတော့မပြောဘူးလို့နော်။ ဒါကြမရရင်ဘုန်းကြီးတာပို့နေဦးမှာဟင်ကဲအဲ့တော့ဒီကအခုလေးထုတ်ဒီမိသားစုမိတွေမိမြေဓမ္မမိတ်ဆွေတွေအကုန်ကြလိုက်ပါဘုရားအကျန်တဲ့ခွေတွေလည်းဦးသားသားကြီးဆောင်ဆောက်ရှောက်တဲ့ခွေတွေတော့ရှိပါသေးတယ်ဒါတွေကတော့အဲ့အခွေတွေပါအခုဆိုတော့တော့တယ်တော့ဒီကြပဲပြီးလည်းပေါ့အားလုံးမြတ်ပြီးတော့ဘုန်းဘုန်းမနာမနာအကုန်ကြည့်ရအောင် Gracias.